VOA ရုပ်မြင်သံကြားအစီအစဉ်လေးကိုဆက်လက်ထုတ်လွှင့်ပေးနေတာပါ VOA to Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့အမေရိကန်မပါဘဲရှေ့ဆက်သွားမဲ့ TPP အဖွဲ့ဝင်နိုင်ငံတွေရဲ့အခြေအနေနဲ့တရုတ်နိုင်ငံကဖော်မဆောင်သူများနဲ့ဈေးရောင်းပွဲအကြောင်း Shrylar Ogden ရဲ့သတင်းလောက်ကိုကိုကျော်အောင်လင်းကတင်ပြပေးထားပါရခင်ဗျာ TPP လို့ခေါ်တဲ့ Pacific ဒေသကုန်သွယ်ရေးသဘောတူညီမှုကနေအမေရိကန်ပြည်ထောင်စုနှုတ်ထွက်သွားခဲ့ပေမဲ့လည်းဂျန်နဲ့အဖွဲ့ဝင်17နိုင်ငံကရှေ့ဆက်ပြီးတော့သွားကြဖို့သဘောတူထားပါတယ်အမေရိကန်သားလင်ပထမဦးစားပေးဆိုတဲ့အနေထားမှာဆက်ပြီးတော့ရပ်တည်နေတဲ့အကြောင်းသမ္မတဒေါ်နယ်ထရမ့်ကဗီယက်နမ်မှာမကြာခင်ကကျင်းပခဲ့တဲ့ APEC ထိပ်သီးညီလာခံမှာထပ်ပြီးတော့ပြောခဲ့ပါတယ် The United States will no longer turn အမေရိကန်ပြည်ထောင်စုဟာလူခွင့်ရေးချိုးဖောက်တာတွေလိန်လည်လှည့်ပြားတာတွေလောဘတကြီးစီးပွားရေးလုပ်နေတာတွေကိုဆက်ပြီးတော့မျက်စိမှိတ်မထားနိုင်တော့ပါဘူးလို့သမ္မတထရမ့်ကပြောသွားခဲ့တာပါ TPP အဖွဲ့ကအစ်ချမှတ်ထားတဲ့မူဝါဒတွေထဲမှာအဖွဲ့ဝင်နိုင်ငံတွေအကြားကုန်သွယ်ရေးအခွန်ကင်းလွတ်ခွင့်တွေပေးဖို့တဘောပဝင်းကျင်နဲ့လူသမားခွင့်ရေးဆိုင်ရာကိစ္စတွေမှာစံနှုန်းတွေတက်မှတ်ဖို့စတာတွေပါဝင်ပါတယ်လက်ရှိ TPP ဖွဲ့ဝင်17နိုင်ငံကတော့ Australia, Brunei, Canada, Chile, Malaysia, Mexico, New Zealand, Peru, Singapore, Vietnam နဲ့ Japan တို့ပါပဲအာရှဒေသအတွင်းတရုတ်ရဲ့လွှမ်းမိုးမှုကြီးထွားလာနေတာကိုစောင့်ကြည့်နေတဲ့ Japan ကတော့ TPP အဖွဲ့ကိုအကြီးအကျယ်အားပေးထောက်ခံနေတဲ့နိုင်ငံပါအဖွဲ့ဝင် Canada နိုင်ငံဘက်ကလူတချို့ကတော့TPP ဖွဲ့ဆက်ပြီးတော့ရပ်တည်နိုင်ရေးကိုတန်မြတ်ရှိနေကြပါလေ။ဒါကဘလောက်မြန်မြန်လုပ်သလဲဆိုတဲ့ကိစ္စမဟုတ်ပါဘူး။ဘယ်လိုရလထွက်မလဲဆိုတဲ့ကိစ္စပါ။အခုကိစ္စကမနေ့ပြန်တဲ့ဘက်ကကိစ္စမဟုတ်ဘူး။လာမယ့်ဆယ်စုနှစ်တွင်လည်းဆိုင်တဲ့ကိစ္စပါ။လလောဆယ် TPP ဖွဲ့အတွင်းဆွေးနွေးနေကြတာတွေကကုန်သွယ်ရေးဆိုင်ရာသဘောတူညီချက်တွေအတွက်စီမင်းစည်းကမ်းတွေချမှတ်ရေးကိုတိုးမြှင့်လှုပ်ဆောင်ကြဖို့ပါပဲ။အမေရိကန်ဘက်ကလည်း TPP ဖွဲ့ဝင်နိုင်ငံတွေနဲ့အပြန်အလှန်ကုန်သွယ်ရေးသဘောတူညီမှုတွေကိုရနိုင်မှုဆက်ပြီးတော့စောင့်ကြည့်သွားမယ်လို့ပြောထားပါတယ်။နိုဝင်ဘာလ17ရက်နေ့ကိုဖော်မဆောင်သူများရဲ့နေ့လို့တရုတ်လူငယ်တွေကသတ်မှတ်ထားတာဆယ်စုနှစ်နှစ်ခုကျော်ရှိလာပါပြီ။တရုတ်နိုင်ငံကအလီဘာဘာကုမ္ပဏီဟာ e-commerce လို့ခေါ်တဲ့အင်တာနက်အွန်လိုင်းကနေတဆင့်အယောင်းဝယ်လုပ်တဲ့နာမည်ကြီးကုမ္ပဏီပါ။ဒီနှစ်17လ17ရက်ဖော်မဆောင်သူများနေ့မှာအလီဘာဘာရဲ့ရောင်းအားတွေက25ဘီလီယံဒေါ်လာအထိအဆမတန်မြင့်တက်လာခဲ့ပါတယ်။ဒီနှစ်ကကျွန်တော်တို့ကုမ္ပဏီရဲ့ပထမဆုံးဖော်မဆောင်များနေ့ဈေးရောင်းပွဲလုပ်တဲ့နှစ်ပါတရထဲအထူးရောင်းချမှုကဈေးဝယ်သူတွေအတွက်အပြောင်းလဲတွေဖြစ်စေတယ်ဆိုတဲ့အတွေ့အကြုံကျွန်တော်တို့မှာအပြည့်ရှိပါတယ်တရုတ်ပြည်က Singles Day လို့ခေါ်တဲ့ဖော်မဆောင်သူများရဲ့နေ့ဈေးရောင်းချမှုကရတဲ့ဝင်ငွေဟာအမေရိကမှာဈေးတွေထူးလျှော်ရောင်းတဲ့ Black Friday တို့ Cyber Monday တို့ထက်ကိုအဆပေါင်းများစွာပိုပြီးတော့ရောင်းရတာပါပြီးခဲ့တဲ့နှစ်တုန်းက Black Friday နဲ့ Cyber Monday နှစ်ရက်ပေါင်းရောင်းအောင်ငွေက6.69 billion dollarsပဲရှိခဲ့ပါတယ်။ Alibaba ရဲ့ Singles Day တရက်ရောင်းရငွေနဲ့18 billion dollarsကွာပါတယ်။ Singles Day နေ့မှာတရုတ်တွေတိတ်ကြိုက်တဲ့ဂျပန်၊အမေရိကန်၊ဂျာမနီ၊ Australia နဲ့တောင်ကိုရီးယားနိုင်ငံကကုန်ပစ္စည်းမျိုးစားပေါင်း3,400,000ကျော်ကို Alibaba ကရောင်းချခဲ့တာပါ။Singles Day နေ့မှာကျမဈေးမဝယ်တလောက်ပါပဲ။ဒီကုန်ပစ္စည်းတွေကိုကျမစောင့်ကြည့်နေတာကြားပါပြီ။သူတို့ရဲ့မူရင်းဈေးတွေကိုကျမကောင်းကောင်းသိပါတယ်။အဲ့ဒါကြောင့် Singles Day နေ့မှာတကယ်ပဲဈေးတွေရှော့ရောင်းမရောင်းဆိုတာကျမသိတာပေါ့တရုတ်ကောလိပ်ကျောင်းသူကျောင်းသားတွေက Singles Day ဖော်မဆောင်သူများရဲ့နေ့ကို1990ပြည့်နှစ်တွေကစခဲ့တာပါလော့ဆယ်တရုတ်ဈေးကွက်မှာလူလတ်တန်းစားဥယျာဉ်ကလာမယ့်2022ခုနှစ်ကြာရင်တန်းပေါင်း500ကျော်ရှိလာလိမ့်မယ်လို့ခန့်မှန်းကြပါတယ်အဲ့ဒါကြောင့်မို့လဲဒီလူဥယျာဉ်ကိုပြစ်မှတ်ထားပြီးတော့ရောင်းချဖို့တရုတ်ပြည်ကဖော်မဆောင်သူတွေဘလောက်ထိအဝယ်ကျမ်းမလဲဆိုတာကိုအကဲဆမ်းဖို့ကမ္ဘာတစ်ပေါင်းကဈေးတွေကချိန်နေကြတာပါ